tipo, está muitas coisas. ยาวนี่ล่ะอุจิจุกุบ่เลยคือว่าเบลูหาမျိုးเลยဆိုတော့ဂျပန်ရှေးဟောင်းအိမ်လိုဟာမျိုးပေါ့เนาะကျွန်တော်တို့ရှိတာကဘာကိုရှိမယ်อุจิจุกุရှိတယ်ဘယ်လိုလဲဆိုတာမျိုးလေးပေါ့အဲ့လိုဆောင်ပြီးဒီနာမျိုးဆောင်ပြီးအဲ့ဒီဟာဟိုကျွန်တော်တို့ဘုံရေးဖို့ရအောင်အဲဒီဗီဒီယိုကတော့ဘာမှမဟုတ်ဘူးအမှတ်တရပါတော့อุจิจุกุဆိုတာကတို့ကျွန်တော်ဒီနာမည်ဆိုရင်၄နိုင်နောက်ကမောင်းရပါတယ် Ready? Amy. 1 2 3. Hello. Zabi ni utar le. Na na aur ayalu di tar le. Okay. Chura ino ga ngi ni le pom ma pa. 1 2 3. Dibala ji. Okay, 1 2 3. Okay, 1 2 3.